ားလုံးမင်္ဂလာပါရှင်ခိုကျေစု channel လေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်เนาะဒီနေ့ video လေးကတော့ဒီနေ့ဆိုတာထက်ဒီနေ့ video မှာပေါ့เนาะတဲနှလုံးတွေကိုတောင်ပန်လေးထည့်ပေးမယ်เนาะပြီးခဲ့တဲ့နှစ်တုန်းကဆမျက်ဒီအသေးထုံးနီလေးကိုမျှဝေပေးထားတာလေးရှိတယ်เนาะဒီအသေးလေးကိုပဲဆမျက်တို့ဒီအခု video မှာတောင်ပန်လေးထည့်မယ်ပေါ့เนาะတကယ်လို့ဆမရဲ့ video ကို YouTube ကကြည့်နေတယ်ဆမရဲ့တဲနှလုံးလေးကိုထိုးပြဖူထားတဲ့တဲနှလုံးလေးကိုရှာမတွေ့ဘူးဆိုရင်ခိုကျေစု YouTube ကခိုကျေစုထဲကိုဝင်ပြီးတော့ဒီ video ဆိုတဲ့ဟာလေးကိုနှိပ်ပါเนาะဒီ video ဆိုတဲ့နေရာလေးကိုနှိပ်ပါပြီးရင်အောက်မှာရှာကြည့်ပါเนาะဆမရဲ့တင်ထားတဲ့ video တွေအကုန်လုံးရှိပါတယ်ဒီမှာတဲနှလုံးကြီးချိတ်ထုံးနီးဆိုပြီးတော့เนาะဒီ video လေးကိုကြည့်ပြီးတော့တဲနှလုံးလေးကိုထိုးမယ်တကယ်လို့ဆမရဲ့ကအခုတင်ထားတဲ့ video ရဲ့ out description မှာလည်းလင့်ချပေးထားတယ်တချို့တွေကမကြည့်တက်လို့တေချာရှင်းပြပေးတာเนาะဒီတောင်ပန်လေးကိုထည့်ဖို့အတွက်ခြီကလေသဲနှလုံးကိုထိုးဖို့အတွက်ခြီကမိတ်ကော်တော်ကိုသုံးတယ်ပဲထားပါเนาะတောင်ပန်ကိုကြတော့မိတ်ကော်တော်ကိုသုံးလို့ရှိရင်တော်တော်လေးကြီးသွားတယ်ဒါကြောင့်ခြီမြင်သေးလေးကိုပဲသုံးမယ်เนาะကို့မှာရှိတဲ့ခြီမြင်အသေးလေး2 ply လောက်ကိုပဲသုံးမယ်2 ply လောက်ကို aside1.5 လောက်ကိုသုံးပြီးထိုးမယ်1.5သုံးမဟုတ်1.25လောက်သုံးပြီးထိုးမယ်မဟုတ်ရင်လေတောင်ပန်ကြီးကအကြီးကြီးသဲနှလုံးထက်ကြီးသွားရင်လည်းမလှလို့နော်โอเคဒါဆိုရင်ဆွေမြတ်တို့အသေးမှာတောင်ပန်လေးထည့်ကြပါမယ်ပထမဆုံးအနေနဲ့ဆွေမြတ်တို့တောင်ပန်ထည့်ဖို့အတွက်ဒီမှာဒီအထိတ်ကနေရည်မယ်နော်ဒီထိတ်ကနေပြီးတော့1 2 3 4 5 6 7ဒီရှေ့အောက်မှာဒီမှာဒီလိုမျိုးထည့်မယ်အကူပြီးလို့ရှိရင်ခြီစောက်ကိုချိန်မယ်ပြီးလို့ရှိရင်ဒီမှာဖို့မီထိုးမယ်လေးက1 2 3 4ဆမနေနေလေးထိုးပြမယ်နော်။တေချာလေးကြည့်ပေးပါ။ဖွံ့မြည်လေးချက်ထိုးပြီးလို့ရှိရင်အမှားရင့်ပြီးတော့ဒီဖွံ့မြည်ရဲ့1 2 3 3ခုမြောက်မှာနော်။ဖွံ့မြည်ရဲ့3ခုမြောက်မှာဒီလိုလေးနည်းနည်းလှန်ပြီးတော့နောက်ဘက်လေးပါပါလေးယူမယ်နော်။3ခုမြောက်မှာတိုင်ရှိတစ်တိုင်ထိုးမယ်။တိုင်ရှိကို2ခုဖြုတ်ပြီးသိမ်းထားမယ်။ဆမေသုံးတဲ့ခြီကနည်းနည်းတုပ်လို့နော်နှစ်ခုပြုတ်ပြီးအဲ့ထဲမှာနှစ်ခုကြံအောင်သိမ်းထားမယ်ပြီးရင်အမှားရင့်မယ်နောက်ထပ်၄ခုမြောက်တိုင်း၄ခုမြောက်ဖွင့်ပြီးမှတစ်ချက်ထိုးမယ်ပြီးလို့ရှိရင်ဆမေတို့အမှားရင့်ပြီးတော့ခြီဝင်ချိတ်တဲ့ပေါက်ထဲမှာပဲတစ်ချက်ပြန်လုံးမယ်အဲ့ထဲမှာဒီလိုမျိုး၆ခုရပြီဆိုရင်နှစ်ခုပြုတ်မယ်ပြီးရင်နှစ်ခုပြုတ်မယ်နောက်ဆုံးမှာ3ခုကြံနေတာကိုအကုန်လုံးဖြုတ်မယ်။ဆွေမြပြောတာလေးကိုနည်းနည်းသေးချာလေးကယူဆိုင်နားထောင်ပေးပါနော်။ဆွေမြသုံးထားတဲ့ခြီကလေနည်းနည်းတုပ်လို့သုံးမွေးကနည်းနည်းတုပ်လို့နည်းနည်းထိုးပြရနည်းနည်းခက်တယ်နော်။ဒါမျိုးလေးရပြီဆိုရင်ဒီမှာဖွင့်မီ1 2 3 4 4ခါတက်မယ်နော်။ပြီးလို့ရှိရင်ဒီဖွင့်မီ4ခါတက်လိုက်တဲ့ဖွင့်မီမှာ1 2 3 3ခုမြောက်မှာနော်။3ခုမြောက်မှာတိုင်ရှိတတိုင်းထိုးမယ်တိုင်ရှိကို2ခုဖြုတ်မယ်အထဲတင်ထားမယ်နော်ဒီလိုပြင်အမှားရင့်ပြီးတော့4ခုမြောက်မှာတိုင်ရှိ2ခုကိုဖြုတ်မယ်နော်ဒါမျိုးရပြီပြီးရင်အမှားရင့်မယ်ဒီနားအဖုလေးတွေရှိတယ်ဒီမှာထည့်စရာလေးတွေဒီနားလေးတွေလေဒါမျိုးလေးเนาะဒီနားလေးရဲ့နှစ်ခုရှိမယ်ဒီတန်းမှာဆိုရင်အဲ့ဒီမှာဆွေမတို့အမှားတစ်ခါရင့်မယ်ပြီးရင်ထည့်မယ်ချီချိတ်လာမယ်တင်းထားမယ်မဖြုတ်တော့ဘူးပြီးရင်နောက်တစ်ပေါက်မှာဆိုရင်အမှားလည်းမရစ်တော့ဘူးဒီတိုင်းပဲထည့်ပြီးတော့ဒီတိုင်းပဲထည့်လိုက်တယ်เนาะထည့်ပြီးတော့ချီချိတ်လာတယ်2 4 6ခုရပြီเนาะပြီးလို့ရှိရင်နောက်ထပ်တစ်ပေါက်မှာเนาะဒီပေါက်မှာမဟုတ်ဘူးနောက်တစ်ပေါက်မှာဝင်ချိတ်တယ်အောက်ကသဲရဲ့နောက်တစ်ခုမှာเนาะဒါမျိုးပြီးရင်2ခုချင်းစီဖြုတ်မယ်2ခုဖြုတ်နောက်ဆုံးမှာ3ခုကြံတော့ကိုအကုန်လုံးဖြုတ်2ခုရပြီเนาะ
ြင်ဖွမီလေးခါပြန်တက်မယ်ဖွမီလေးခါတက်ပြီးလို့ရှိရင်ဒီပုံစံတိုင်းနဲ့ပဲသွားတာနည်းနည်းလေးကာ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 းပြီးကြီးသွားအောင်လုပ်မယ်နောက်3ခုမြောက်မှာ3ခုမြောက်ဖွမီမှာတိုင်တိုင်အရင်ထိုးမယ်တိုင်ကနှစ်ခုကိုပဲဖြုတ်ပြီးသိမ်းထားမယ်เนาะအထက်မှာနှစ်ခုကြံမယ်ပြီးရင်လေးခုမြောက်ဖွင့်ပြီးမှတစ်ခါထိုးမယ်နှစ်ခုကိုဖြုတ်မယ်အထက်မှာ3ခုရပြီဆိုရင်နောက်ထပ်အောက်ကဒီနေရာလေးတွေမှာเนาะအစားပြတဲ့နေရာလေးတွေမှာဒီနားလေးတွေမှာလိုက်ထည့်ပြီးတစ်ခါပြန်ထိုးမယ်เนาะဒီမှာထည့်เสียနေရာလေးတွေရှိတယ်เนาะ3ခုမြောက်ကိုကြတော့အဲ့မှာရင့်သေးတယ်เนาะပြီးရင်ဒါမျိုးတင်းထားတော့မယ်မဖြုတ်တော့ဘူးပြီးရင်နောက်တစ်ခုတွေဆိုရင်တော့အမှမရည်တော့ဘူးတစ်ချက်နှစ်ချက်သုံးဒီလိုရှိရင်အသေးနှလုံးမှာဝင်ချိတ်မယ်နောက်တစ်ပေါက်မှာနော်နောက်တစ်ပေါက်မှာဝင်ချိတ်တယ်နော်ပြီးရင်ဒါမျိုးပြီးရင်ပုံမှန်တိုင်းနှစ်ခုဖြုတ်မယ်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 နောက်ဆုံးမှာ3ခုကြံရင်အကုန်လုံးဖြုတ်မယ်เนาะဒါမျိုးရပြီပြင်ဖို့မီ၄ခါပြန်တက်ပြီးလို့ရှိရင်အစအလိုမျိုးပဲပြန်လုပ်မယ်เนาะအစအလိုမျိုးပဲထိုးကြည့်လိုက်ရင်တော့နည်းနည်းခက်တယ်လို့နဲ့တိသွားပြီဆိုရင်မခက်တော့ဘူး3ခုမြောက်မှာဆိုအမှရည်သေးတယ်เนาะပြီးရင်ထိုးသွားတော့မယ်ဒီတိုင်းနောက်ဆုံးတစ်ခုဆိုရင်သဲနှလုံးမှာပါဆင်းချိတ်တယ်เนาะပြီးရင်နှစ်ခုဖြုတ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 ်အကုန်လုံးဖြုတ်ဒါမျိုးပြီးရင်နောက်ထပ်တစ်ခုထပ်လုပ်မယ်1 2 4ခုရပြီเนาะဒီလိုမျိုးကားကားလေးနဲ့တက်လာပြီဆိုတော့လေနောက်တစ်ခုကိုလည်းပဲဒီနေရာမှာဆိုရင်နောက်ဆုံးတစ်ခုကိုကြတော့ဖွင့်မီလေးကတက်မယ်ပြီးရင်တိုင်ရှိတတိုင်ထိုးမယ်3ခုမြောက်မှာပုံမှန်တိုင်းဒီမှာကြတော့လုံးဝတိုင်ရှိထိုးလိုက်မယ်အကုန်လုံးဖြုတ်လိုက်မယ်เนาะဒါမျိုးပြီးရင်နောက်တစ်ပေါက်မှာလည်းပဲတိုင်ရှိအကုန်လုံးဖြုတ်မယ်ဒါမျိုးเนาะပြီးလို့ရှိရင်ဒီမှာအမှရင်ပြီးတော့ဒီမှာတစ်ချက်ရှိတဲ့မြအဖူလေးတွေမှာပထမဆုံးတစ်ခုကိုပဲဒီတိုင်းထားတယ်เนาะပြီးရင်ဖြုတ်လိုက်မယ်တစ်ခါပြီးရင်နောက်ထပ်ဒီမှာဒါမျိုးပဲအမှမရည်တော့ဘူးเนาะဒီတိုင်းပဲတစ်ခါထပ်လုပ်သွားမယ်ပြီးလို့ရှိရင်ဒီမှာဝင်ချိတ်မယ်တဲမှာပြီးရင်နှစ်ခုကိုဖြုတ်မယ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 ်နှစ်ခုဖြုတ်မယ်နောက်ဆုံးမှာအကုန်လုံးဖြုတ်မယ်ဒါဆိုရင်ဒါမျိုးလေးရသွားပြီเนาะဒါမျိုးလေးရသွားပြီဆိုရင်ဒီမှာဖွင့်ပြီးတစ်ချက်ထဲမယ်ပြီးလို့ရှိရင်ဒီအဖုလေးတွေမှာအစာထိုးသွားပြတဲ့နေရာလေးတွေမှာပဲเนาะအဖုဒီဟာလေးတွေမှာဒီနေရာလေးတွေမှာရှက်ကော်လေးတွေနဲ့ဝင်ချိတ်သွားမယ်ရှက်ကော်လေးတွေနဲ့အဆုံးကိုရောက်တဲ့အထိဝင်ချိတ်သွားမယ်နော်နောက်ဆုံးမှာဒီပောက်ထဲထိချိတ်မယ်เนาะနောက်တစ်ပေါက်မှုတော့ဘူးနောက်ဆုံးချိတ်ထားတဲ့ပေါက်ထဲမှာဒါဆိုရင်တောင်ပံလေးတစ်ချမ်းရပြီเนาะချီဖြတ်လိုက်မယ်ချီဖြတ်ပြီးလို့ရှိရင်ဒီအစလေးနှစ်စောက်ကိုဆိုမြတ်တို့ဒီချုပ်ရက်လေးကိုတုံးပြီးတော့ချုပ်ရက်လေးကိုတုံးပြီးတော့သိမ်းလိုက်မယ်เนาะဒီเนาะဒီမှာဆိုမြတ်တို့အစတွေသိမ်းပြီးသွားပြီเนาะချုပ်ရက်ကိုတုံးပြီးတော့အစလေးတွေသိမ်းပြီးသွားပြီဆိုရင်နောက်ထပ်ဒီဘက်ချမ်းဒီဘက်ချမ်းမှာကြတော့သေချာကြည့်ပါเนาะဒီဘက်ကအလှဆိုရင်အလှတစ်မျက်တစ်ဖက်တည်းကြာနေရမယ်ဒီမှာကြတော့
nè lì lì yè ao mà nó chì nè tông lì lì yè ao mà bì lô miu nguyên thê mè bì lô xì yên chì nguyên thê mè chì chê bì rò phô mì sà nè khá thô mè yàn jì lè chì nè ao mà thô nè nò phô mì gò tì nè yà bì sù rò tông lì ngà chào khôn xì gù tà sè sà tì sà nì pò mì sà nà kà yà bì sù yìn sù mè tò dì nè yà mà tì nè tòng tòng khù miàng mà nò dì tòng khù miàng gù dì lò lì nè nè lì lèn bì rò thù mè dì mè nà tà tè mà mà thù lèn bì rò tòng khù miàng mà tài xì tà tài thù mè nò tài xì tà tài bì lô xì yìn nò thà ám mà yìn bì rò nò tà bào mà dì lô miù tà đài nò tà miù lì bì ám mà yìn bì rò tà khà hù bà gà thù tà lô miù bè nò bì lô xì yìn dì mà phò mì yè bào đài mà ám mà yìn rò bù nò dì đài lì thè dò mè bào đài mà thè mè nò dì lò miu bào đài mà thè bì bì sù yìn nào sông mà chà rò à khu sù mè rò chì quên chì đà đè bào thè mà bè tà chè thà yù lè đè nò sù mè rò chì quên chì đà đè bào thè mà bè tà chè thà yù lè đè nò đà miu lì bì yìn phiò gdò mè nà khu chèn zì tà gè rò thù yà rà mà khè bù sù mè tìm bè yà rà nè nè rò khè đè alo tại cái này thu nhận mà khép bù nó xong mà tông khu chân lối xuyên ở con lòng phiêu mày ta miêu lấy nhà mày số đi lối xuyên đi nhà má phô mi đi nên tông khát tại mày tông khát tại biển đi nhìn cha cha mà về tài khí đi yoyo tài khí tại đại thu lại mày ở con lòng phiêu bì đó biển nó thà ăn mà gì bì đó nó thà đã bao má tông khu gỗ nó khu phiêu lại mày biển ăn mà gì mày nó đã bao má chơi mày biển nó đã bao đời suy nghĩ sao anh mà gì đâu về nè đi tại sinh đoàn mẹ hồ ở sông cổ giàu đời thì lên nó hiện cổ giàu đời thì sinh đoàn mẹ nó đi nè mà hiện cổ giàu bị suy nghĩ nó đi lo miếu sinh đoàn bị lo hiện cổ giàu bị suy nghĩ nó đã bao mà nó nguyên chi mẹ ao mà gần là li bí ế bông mà đái nà khu gồ phiêu mẹ nà khu gồ phiêu mẹ nà khu gồ phiêu mẹ nà khu phiêu mẹ nà khu phiêu mẹ nà khu nà khu nó nà khu nào sâu mà ở cổng lông phiêu đà miêu đà miêu yà bì sâu yên đi nè mà phô mì tông khá biên tế bí ế yô yô tài xì tà đài thà thù mẹ nó bí lô xì yên đi nè mà ăn mà tách chay yên bì đó, thu đoạt đó mình xem được. Phiêu đoạt mình nó. Nào xong ổ yào bì sâu yên lê, ọc mà, tà chè xin chê mẹ nó, ọc gà hà mà. Yên, nà khu phiêu đoà mẹ nó. Thà miêu yào bì sâu yên, nào thà tà khu thà lâu mẹ, tì nê tông. Bì ế tài xì tà đài thù mẹ bì ế nào tà bào mà lè bè tài xì tà đài bì ế bông mà đài xù mẹ đô bì ế bì đô thè dò mẹ nó nào xông mà chà rò ông mà xin chì mẹ
ပြီးရင်ဖြုတ်မယ်နော်ဒါမျိုးရနေပြီเนาะနောက်ဆုံးဒါဆိုရင်နောက်ဆုံးတစ်ခုကိုဖော်မီ3ခါပြီးလို့ရှိရင်ဒီမှာပုံမှန်တိုင်းရှိတဲ့တိုင်ပြီးလို့ရှိရင်ဒီမှာเนาะချိတ်သွားမယ်ကြံနေတဲ့ဟာလေးနှစ်ခုပြီးရင်အောက်ဆုံးမှာတစ်ခါဆင်းချိတ်မယ်အောက်ဆုံးကတဲမှာတစ်ခါဆင်းချိတ်မယ်ပြီးရင်နှစ်ခုကိုဖြုတ်မယ်နှစ်ခုကိုဖြုတ်မယ်သုံးခုကျန်နေတာကိုအကုန်လုံးဖြုတ်မယ်ဒါဆိုဒါမျိုးလေးရမယ်ဒါမျိုးလေးရမယ်ဆိုရင်ဒီနေရာမှာဒီလိုဖြစ်နေတာကိုဒီအောက်မှာအောက်မှာเนาะနောက်တစ်ဖက်မှာမဟုတ်ဘူးအောက်မှာရက်ကော်လေးနဲ့ပြန်ဆင်းချိတ်မယ်ပြီးလို့ရှိရင်ခြေစားကိုဖြတ်လိုက်မယ်နော်။နော်ဒါဆိုရင်ဒါမျိုးလေးရမယ်။တောင်ပံလေးရမယ်ပေါ့နော်။တေတေတတ်တလေးထိုးပါ။ဆုမြတ်ကဒီဗီဒီယိုရိုက်ပြီးထိုးပြရတာဖြစ်တဲ့အတွက်နည်းနည်းလေးထိုးပြရခက်တယ်ပေါ့နော်။ဒါမျိုးလေးရမယ်။ဒါမျိုးလေးရမယ်ဆိုရင်ဒီနေရာမှာစတတ်လိုက်မယ်နော်။စလေးတွေကိုတတ်လိုက်ပြီးပြီးဆိုရင်ဆုမြတ်ဒီလိုမျိုးဒုတ်လေးနဲ့ထည့်ကျင်နေဆိုရင်တဲ့နှလုံးထိုးတဲ့ချိန်ကလေးကဆွေမျိုးတို့ကအပေါက်မပိတ်ပဲထားတယ်နော်အပေါက်ကိုမပိတ်ပဲထားတယ်အသေးကိုထိုးလိုက်တယ်နောက်ဆုံးဆေးမှာပေါက်ကိုမပိတ်ပဲကျိုးကိုရှိရှိလေးဖြတ်ထားတယ်နော်ဥပမာဒုတ်လေးနဲ့ထည့်မယ်ဆိုရင်ပြီးလို့ရှိရင်ဒီအတောင်ပံလေးကိုအရင်ထိုးလိုက်တယ်ပြီးမှဆွေမျိုးတို့ဒီနှင်းစီပန်းတွေဘာတွေထိုးတဲ့ဒုတ်လေးကိုပေါ့နော်ဒီဟာလေးကိုဒီရိုးလေးကိုအနည်းနည်းလေးအထိတ်မှနဲငယ်ခောက်လိုက်မယ်နော်ပြီးရင်ဒီပေါက်ထဲကိုထည့်မယ်ဒါမျိုးလေးထည့်သွားလို့စိတ်သွားပြီဆိုရင်ဆွေမျိုးတို့ကဒီကြိုးစားလေးကိုဒီတိုင်းလေးလက်လေးနဲ့ပတ်သွားယုံပဲเนาะဒီမှာဒါမျိုးလေးလှုပ်သွားယုံပဲเนาะဒီပုံစံလေးဒီလိုမျိုးအဆုံးတီးရအောင်လှုပ်သွားမယ်ပြီးလို့ရှိရင်နောက်ဆုံးမှာအဆုံးကိုရောက်ပြီဆိုရင်ဒီအဆုံးကိုရောက်သွားပြီဆိုရင်ဆွေမျိုးတို့ကော်လေးနဲ့ကော်လေးနှင်းငယ်တူပြီးတော့တင်းလိုက်ယုံပဲเนาะဒီပုံစံလေးတွေရမယ်โอเคဒါဆိုရင်ဒီလိုမျိုးအတောင်ပံရိုးလေးတွေနဲ့ထိုးလို့ရတယ်ပေါ့เนาะအရိုးမရှိပဲတော့ချိတ်လေးနဲ့တွဲမယ်ဆိုလဲတွဲလို့ရတယ်သဘောပါပဲเนาะโอเคဒါဆိုရင်ဆွေမြတ်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်เนาะအားလုံးအဆင်ပြေကြပါစေရှင်